ချစ်ရချူပဲဖြစ်လို့တရားနေနေအောင်လုပ်တယ်။ရဒီမှာဖယ်ရိုဗစ်ဖယ်ရိုဗစ်ဟာတန်တဲ့ဖောလစ်အဆနဲ့ဗီတာမင်B12တို့အချို့ကျစွာပေါင်းစပ်ပါဝင်ပြီးဘလူတကူသက်ဆောင်သွားနိုင်ပါတယ်။တရားနေခြင်းအတွက်ချစ်ရဆုံးတန်တဲ့အဖြစ်စေဖယ်ရိုဗစ် Mega We Care ဇညုံတပ်ပုံအပန်တိဖြတ်တေဂီတမဆာလို့မိတို့မန်တို့အစုံအားလုံးတက်ညီလက်ညီရှိကြပြီးဒရိုက်တာအနေနဲ့လည်းရွယ်ချက်ကိုပေါ်လွှင့်အောင်တရုတ်ဖော်နိုင်ခြင်းဇလမ်းမှာပါဝင်ကြသူပြုတ်ဆောင်များကိုလည်းပိုင်ပိုင်နိုင်နိုင်ကြိုက်တွေကအဝင်ကွင်ကြနေရာချထားနိုင်ခြင်းအဝတ်အစားကစားလို့မူရများကိုပါအသေးစားစွာသင်ပြညွှန်ကြားနိုင်တဲ့ကာကောင်တကာဖြစ်လာနိုင်ပါလေ ကိုကြမြတ်ပေါ့ဇကာဟာအထက်ပေါ်ပြပါရေးသွေးများအားလုံးနဲ့ပြေဆုံးကိုင်ညီမှုရှိတဲ့ဇကာကောင်တကားဖြစ်ပါလေ